တနင်္လာနေ့မြို့မှာရေဘေးကယ်ဆယ်ရေးဆောင်ရွက်နေတဲ့တပ်မတော်သားတယောက်အော်ဂလာဆန်နေရနေနေလဲပန်းကရေစီးနဲ့မျောပါပြီးအသက်ဆုံးရှုံးခဲ့ရပါတယ်။လမ်းပေါ်ရေကျော်နေတဲ့အတွက်တပ်မတော်ဆက်လေးတွေနဲ့ကုညီကယ်ဆယ်တာတွေပြုလုပ်နေရင်မတော်တဆဖြစ်ကဆက်လေးတိတ်မောက်ခဲ့ရတာလို့ဆိုပါတယ်။အဲ့လိုဆက်လေးတိတ်မောက်ခဲ့လို့စစ်သည်6ယောက်နဲ့အရက်သား3ယောက်ကိုပြန်လဲဆယ်ယူရရှိခဲ့ပြီးတပ်သားတယောက်ကတော့ရေစီးနဲ့မျောပါသွားခဲ့ပါတယ်။ဆက်လေးတိတ်မောက်တဲ့နေရာနဲ့မီတာ500အကွာမှာအဲ့တက်မတော်သားရဲ့အလောင်းကိုညနေပိုင်းမှာပြန်လဲရရှိခဲ့တယ်လို့ကံယူရန်တိုင်းစစ်ဌာနချုပ်ကတိုင်းဦးစီးဗိုလ်မှူးကြီးတန့်စင်ဦးကအတည်ပြုပြောကြားခဲ့ပါတယ်။ဒီအပိုင်းအတွက်မှာမိုးဆက်မပြတ်ရွာသွန်းခဲ့လို့တနင်္သာရီတိုင်းထဲမှာရေကြီးရေရှမ်းမှုတွေဖြစ်ပေါ်ခဲ့ပြီးလမ်းတွေပေါ်ရေတွေကျော်နေတာကြောင့်တက်မတော်သားတွေနဲ့ဌာနဆိုင်ရာအဖွဲ့အစည်းတွေကကူညီကယ်ဆယ်မှုတွေဆောင်ရွက်ပေးနေပါတယ်ရှင်။